ဒီကနေ့ဟာမြန်မာတက္ကသိုလ်1386ခုနှစ်တပေါင်းလာပြည့်နေ့ဖြစ်ပါတယ်ရွှေဂုံစီရီတော်နဲ့မန္တလေးမဟာမျက်မှုနေစီရီတော်မှာဖျားဖူးသူတွေအလှဒါနပြုသူတွေနဲ့စီကားနေပါတယ် RFA တတင်းနောက်မဆန်းမော်အောင်ကစူးစီးတင်ပြထားပါတယ်ရှင်ရွှေဒဂုံစည်တီတော်2603ပြည့်ဗုဒ္ဓပူဇနီးယပွဲတော်ကိုဆယ်ရက်ကျင်းပခဲ့ပြီးဒီကနေ့တပေါင်းလာပြည့်နေ့မနက်မှာစွန့်တော်ကပ်ပွဲတွေနဲ့ဘောင်းပွဲတော်ပိတ်ပွဲကိုကျင်းပခဲ့ပါတယ်။ရွှေဒဂုံဖရမှာဆယ်ရက်တိုင်တိုင်တန်ဃာတော်တွေရွတ်ဖတ်ပူဇော်ထားတဲ့မဟာပဌံပရိတ်ရည်နဲ့ပရိတ်ချီတွေကိုဖျားဖို့ပြည်သူတွေထံဝင်းကားနေတာကိုလည်းတွေ့မြင်ရပါတယ်။ဒီကုသိုလ်ပြုဆောင်ရွက်တွေမှာဒီပဌံရည်ဟာမြတ်စွာဘုရားရဲ့ဒေသနာတော်ရဲ့ပဌံကျမ်း၅ကျမ်းနဲ့ဒေသနာတော်ရွတ်ဖတ်ပူဇော်ထားတဲ့ရည်များကိုရွတ်ဖတ်ကူဇော်တဲ့အချိန်မျိုးမှာပြေခန့်ရတဲ့အတွက်ကျွန်တော်တို့အနေနဲ့တော့မုံမြဲမြဲနဲ့ကုသိုလ်ပြုရသလိုအသင်းသူအသင်းသားတွေရောအလှူရှင်တွေရောစေတနာရှင်တွေရောအားလုံးမုံမြဲမြဲနဲ့လာရောက်တော်သုံးသူကိုတွေ့ရပါတယ်ခင်ဗျာကျွန်တော်တို့အထက်ပစ္စံတပလဲအသင်းဟာတပေါင်းလာပြည့်နေ့မှာပဋ္ဌာန်းရေများကိုအသင်းသူအသင်းသားများစုပေါင်းလှူဒန်းတဲ့ရေပဋ္ဌာန်းရေများပဋ္ဌာန်းချီများပဋ္ဌာန်းကျူများပဋ္ဌာန်းခွေများကိုဝင်ကားနေပါတယ်ခင်ဗျာလူငယ်ပရာဟိတအဖွဲ့တွေကလည်းစုပေါင်းအလှူအဖြစ်ဖျားဖို့ပြည်သူတွေကိုစတုတီသာအလှူဒါနပြုသူတွေနဲ့စီကားနေပါတယ်ကျွန်တော်တို့အတင်းကလူငယ်အများစုနဲ့ဖွဲ့စည်းထားတဲ့အတွက်ကျွန်တော်လူငယ်တက်တက်ကြွရှိကြပါတယ်ကျွန်တော်အတင်းကနှစ်တိုင်းပဲပေါ့နော်ကျွန်တော်နှစ်တိုင်းပဲဒါဒီနေ့ဆိုရင်ကျွန်တော်အေးတိုက်တယ်အေးဆိုရင်ကျွန်တော်ဒီနေ့ဆိုရင်အလုံး150ပေါ့အားလုံးအေးအလုံး150ပေါ့နော်ဖြိုးတိုက်ကြပါခင်ဗျမန္တလေးမြို့မဟာမျက်မှုနေဖရားမှာလည်းဒီကနေ့ဖရားဘူးသူတွေနိုင်ငံခြားသားကဘာလက်ခီးသွားတွေလည်းလဲပတ်တာတွေ့ရပါတယ်အပူချိန်ပြင်းလွန်တာကြောင့်မဟာမျက်မှုနေဖရားမှာနေ့လယ်ပိုင်းဖရားဘူးပြည်သူတွေနေပါနေပေမဲ့ဈေးရောင်းချသူတွေအနေနဲ့ဒီကနေ့မှာအယောင်းဝယ်ကောင်းမွန်တယ်လို့ဆိုကြပါတယ်။အများကြီးပဲတောင်းကြော်လာတော့ရှိမယ်။မနေ့ဆိုရင်စောကြီးလာတာတကားတော့ဟောပေါ့။လမ်းလျှောက်လို့မရဘူး။နေ့ပိုင်းဆိုရင်မနေ့အာယုံတစ်ချက်ရယ်။နောက်ပြီးတော့ဒီလိုမနေ့တစ်ချက်ရယ်။နေကင်းလေးခဏလေးတနိုင်းတနိုင်းလောက်ကျတော့ပူလို့နည်းနည်းလေးကျဲသွားပြီးတော့နောက်3နိုင်လောက်ကျတော့ပြန်ပြီးတော့ညအထိရရှိနိုင်ဒီ၈နိုင်မှတခါပိတ်တယ်လေ၈နိုင်ဒီကိုတော့ရှော့ဒီကစီရွှေတကုံစီတီတော်မှာညပိုင်းဖျားပွဲတွေရှိနေပြီဒီကနေ့နောက်ဆုံးညဖြစ်ပါတယ်ရှင်